ကျောင်းစီရတယ်တမတ်စရရရဝမ်းလက်ပါဗျကျောင်းစီရတယ်မဲ့ဝမ်းလက်ပါဗျဝမ်းလက်ဟုတ်တယ်ဗျကိုစောမင်းရှေ့ပါခင်ဗျာကျေးဇူးပါကျွန်တော်မဲ့ဝမ်းလက်ပါဗျစာပင်ရှေ့ပြေးမှာတက်ကြက်ကြက်ပြေးကိုရှေ့လာတယ်ခင်ဗျာမြင်ရဆရာရှင်မြင်ရဆရာရင်ဟုတ်ကဲ့ပါကိုစောမင်းဟာပြေးမှာတက်ကြက်ကြက်ကိုရှေ့လာတယ်ခင်ဗျာမြင်ပါလေမလို့မဲ့လက်ဝမ်းပါဗျရန်ကုန်မှာလာဟုတ်တယ်ရန
ကောင်းပါရဲ့ဝန်နာ1 lap ပါဗျာတောင်းစရာစားပြပါ1 lap ပါကားလမ်းပေါ်ထွက်မှာဆိုတော့မိုးကအနေနဲ့1 lap ပါချင်းထွင်းရေ3ကောင်းပါလေဗျာကျွန်တော်လက်ဝမ်းပါဗျာနော်တပောက်စားပစ်လက်ဝမ်းဟုတ်ကဲ့ပါကိုမဆွဆွကျေးဇူးတင်ပါဗျာကောင်းနေဗျာဝနာကောင်းပါလေဝနာခဏချမ်းရမိဗျာ1 lap ပါဗျာကျောင်းဆရာတမတ်တပောက်ဆွဆွဒီမှာလေတို့ဖို့မလို့ကောင်းနေကြကြောင်းမော်လဲလက်ဝမ်းပါဗျလက်ဝမ်းပါဗျလက်ဝမ်းမိုင်းတို့မလာပါဘူးခင်ဗျာကျက်ပေါက်စားကြထုံးပါဗျဟေးကောင်းနေကြဝန်လာစတိတ်ပန်ကျောင်းဆက်ချင်းတော့စမ်းကြည့်လိုက်ကောင်းနေကြဝန်လာကောင်းနေ1 lap ပါဗျအမဟာစားပေးအဖွင့်ခန့်နေပါဗျာနော်ဟိုနှစ်ဖက်စားပေးအဖွင့်1 lap ပါဗျမဝမ်းလက်ပါ노마အမတ်တက်ပြီဗျအကြောင်းစရာ2 lap ပါဗျအကြောင်းစရာ2 lap စမ်းစရာတော့အမတ်တမတ်တက်ပါဗျ2 lap ကောင်းနေပါလက်2ပါဗျအိမ်မလေးလက်2ပါဖက်ရ5ပြီ8ပါဟုတ်တယ်တမ်းမလေးမိုင်5ပြီ8ပါအဲ့မြင်ပါလေကောင်းနေဗျာဒူးလက်ပါဗျာကြပါလေဗျာဒီလေးရတဲ့အမှတ်ဒူးလက်ပါဒူးလက်ရတယ်ပြစ်ပါနေတော့ကျောင်းဆရာနံပါတ်3ရောက်ပါ0ဟုတ်ကဲ့ဟုတ်ကဲ့ဟုတ်နာဘကိုတိုင်းအုတ်ကိုပါဟုတ်ကဲ့မရပြီကျောင်းဆရာတို့ဘာတော့မိုးရေးဝင်းလက်ပါဗျဝင်းလက်ပါဝင်းလက်ပါဟုတ်ပါတယ်ဗျတို့မြန်စီသေးဟောင်းချုပ်ပိတ်ထားရေဟောင်းချုပ်ပိတ်ထားရေဗျဝင်းလက်ပါဗျထုတ်ရှာရေဗျဝေးရေဗျကိုးလက်ပါဗျကျွန်တော်ကပုံကဝေးရေဗျကိုးလက်ပါဗျဆရာလေးမတဘွဲရဲပါဗျာကိုလာပါတော့ဝိသားလေးဒီကမင်းဘာမှမဝင်ထားတာဘူးတပွဲတယ်ပါဗျာအမှတ်ဖိုးလက်ဝဲတပွဲတယ်ပါဒီပွဲပြင်ဆက်ပွဲတွေကြီးတွေဖြစ်နိုင်တယ်နော်ကောင်းလိုက်တာတဲ့ဆက်ပွဲလောက်ကြီးလို့မင်းဘာမှမဝင်ထားမင်းဘာမှမဝင်ဘာကြာလာလေ3ယောက်ဘက်ကတာလီပဲအမှတ်ဘလောက်ပြည့်ပြည့်တယ်ဟုတ်ကဲ့ဒါကတော့ကြီးရမှာပေါ့နော်ဖိုးလက်ကျောင်းဆရာ4မှတ်ဒီဘက်က3ယောက်အမှတ်ဖိုးလက်ကျောင်းဆရာစားပထုံးမှာဗျာဟိုမှာလက်ကလေးမင်းဘာမှမဝင်ထားလို့ရောက်တော့ဟဲ့ခေါင်းကြီးလေးတော့ပြပါရဲ့ကျောင်းဆရာမိကြရဲ့ဘာတော့မိုးရေတက်တက်ပြီကြပိုက်လက်ပါဗျာအရင်ပေါင်းပြီးတော့ပုတ်ကြပါလေကျောင်းဆရာတို့မတ်တက်ပါလေကြာပိုက်လက်ပါဗျာဘယ်ကတည်းကသူကကြည်တားပြီးဘယ်ကတည်းကပြီးပိုက်လက်ပါခုန်ဆင်းနေတာပဲလက်ဖိုက်ပါဗျအမှလက်ဖိုက်ပါ3ည5မှတ်ပါကျောင်းဆရာ5မှတ်ဟုတ်တယ်မနေ့ကပွဲတော့ဒီနေ့ကျုပ်ရှင်ညာဟိုင်းဟို
ကျောင်းမြောက်တို့တမတ်ရရကျော်ကြီးတို့တမတ်ရပါဘူး15ပါဗျာ15ဒီမှာလေးထုတ်ရှင်ကောင်းတယ်ထုတ်တယ်ရောက်15ပါတမတ်5မှတ်ကျောင်းထုတ်ပြီနော်ဒါဗျာကိုကြိုက်တဲ့ကစားသမားကိုအားပေးကြတာဗျာ51ပါဗျာ51မြောက်ဒီကနေအားပေး51ပါဗျာကိုကျော်တန်းလိုက်ကျေးဇူးပါခင်ဗျာဟုတ် ready ကွာလဲကွာလဲရိုက်မယ်ကတ်လဲရိုက်မယ်မကွာတော့ကွာလဲရိုက်မယ်ဝန်သားတို့ကတော့ကျန်ဝိုင်း15ပါဗျာကျောင်းဆရာထင်ရမလိုက်လောကျန်တဲ့အကူ15 ready hey ဘောမှန်ကွာချုပ်ပါကွာတော့မိုးရေဘောမှန်ကွာလိတ်တယ်မတ်တက်တယ်ဗျ25ပါဗျကျွန်မတို့မတ်တက်ပါတယ်25ပါဗျ25 နမ5ပါဟုတ်ကဲ့ဘိုးဘိုးကြီးကျေးဇူးပါဗျကျေးဇူးပါ39ညောတကွန်39ကိုမလာနော်လေးလေးကြံ့နေနော်ဟုတ်ကဲ့ပါလင်မင်းတိုင်ကျေးဇူးပါပသိန်းလာခဲ့ပါအာမင်းဒီဘက်ဘယ်ကနိုင်မယ်လို့အတက်ပြောရဲလဲစကားကပြည့်ပြန်နေမိုင်းကောင်းနေပါနဲ့ဟုတ်နေလေးရွှေတယ်ကျွန်တော်တို့39ကွင်းပါမယ်เนาะနောက်ကောင်39ကွင်းပါဗျာเนาะကိုစီတူဆိုကောင်းတယ်ဟုတ်ပါဖြုတ်ရှင်52ပါဗျာ52ပါ52ပါဗျာအကြောင်းစီစားပြပါဟေးဘယ်ဦးပြောင်းနေအောင်ကျကောင်းပါရကျွန်မအောင်ဘတ်ရှင်25ပါ25ညာတကောင်39ကွင်းမှာ25ကုံနဲ့ကုံဒူးဒူးနေတဲ့စာပစ်ချေ52ပါဗျာချက်ပေါင်းရတော့ငမဘက်ကအမှတ်ရဖို့ပြည်တယ်အကြောင်းရဲ့ဘက်ကအမှတ်ရဖို့တော့ခက်လူပါရဲ့ဗျနှစ်ဖက်လုံးကတော့တမတ်တမတ်ရအောင်မလွယ်ပါဘူးဗျာငင်းရောပဲကွာ25ပါဗျာ25ပါအမှတ်25ပါထိဝါနည်းနည်းမှားရလူရတော့အမှတ်ပြရမှာပြန်ထားလာဘယ်လိုဖြစ်ပါမလဲကောင်းတယ်ကွာတော့လည်းနောက်ပြန်ထောင်းတယ်နော်ပိုက်တူးပါဗျာကောင်းတယ်ကျောင်းဆရာလုံးပါတယ်ကွာအဲ့လေးကတော့ပဲကြီးဖြစ်သွားကိုတဲ့ပိုက်တူးပါအကွန့်အကြီးပါဗျာနော်ပိုက်စီစီဆိုရင်အောက်ပိုင်းမပါဘူးခင်ဗျာကောင်းတယ်ကွာပါလေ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 ကောင်းကြတော့ဓမ္မတက်တယ်ဗျ။ရုပ်ကြီးရုပ်ကြီး။ဒါကြောင့်ကျွန်တော်လည်းတင်ပေးတာ72ပါဗျ။ဘာလုံးလဲ။ပြည်ရွယ်ချက်ချက်ပြီးဦးမယ်။72ပါခင်ဗျာ။အော်ရပြီပြန်လို့ပြန်ရပြီ။အဲ့ဒီနောက်လည်းရ27ပါဗျ။27ဟုတ်တယ်ဗျာ။ဒီနေ့ကျင်းနမအဆုံးလား။ကွာတယ်လေ။27ပါခင်ဗျာ။ကောင်းပါရ72ပါဗျာအထက်အကားရဲ11ဖြစ်တော့လားအဲ့လောက်ပါဗျာပြီးနေမယ်ဘောင်းရတော့ဘာဖြစ်တဲ့မယ်ဒူးစစ်ပါဗျာဒူးစစ်လေးကလည်းမင်းတို့လိမ့်ပါလေးပါခင်ဗျာကျပောက်စားပဲအာယောင်ကြောက်တယ်ကောင်းလေတော့ကျောင်းဆရာလေးပါပါခွဲလေးပါပါခွဲဟုတ်ပါဗျာအကြမ်းမှန်ရှိပါအမှတ်37ပါဗျာ36 3မှတ်ကျပါတို့ဓမ္မတက်တယ်ဗျာတိုင်းကနေအပင်းပါရဲ့ကျောင်းဆရာဟုတ်ကဲ့ကိုမျိုးမင်းလိုက်ရေဟုတ်ပါဗျာကျပါဆောင်ပေးပါဗျာကျောင်းဆရာအမှတ်67ပါဗျာ67 4မှတ်6ပါဟုတ်ကဲ့လာကြည့်ပါဗျာ4မှတ်6ရှိရ23နေရဘူးလေးတယ်ဒီနေ့ပဲလူကြည့်များတယ်တော့ပေါင်းလူတော်လာတယ်ဟမ်ဘာမှလူတော်လာတယ်ဝဲဝဲခက်တာပါအကကျင်းလာရင်မှတ်ကပေးကြပါနောက်ပွဲလေးရှိရ23နေရဘူးလေးတယ်ဗျဟမ်ရှိရ23နေရဘူးလေးအေးဒီကော့ရှ်လူစုံကတ်ဆောင်ရှိပါ
အမတ်ဖိုးစစ်ပါဗျအထက်ပင်လာတဲ့လူလည်းရောက်ရှိနေတာပါဗျဖိုးစစ်ပါရောက်နေတယ် please very good ကွာဘယ်လိုကွတ်တာလို့ဝဲဝဲကြာပါတယ်ဗျာစစ်ဖို့ပါဗျာချမ်းမြောက်တဲ့ချမ်းမလေးမမိမလေးစားပြလို့ပါဗျာဟုတ်ကဲ့ပြောင်းမပေါတော့လဲတယောက်ပြောင်းထိုးနေအောင်ဟုတ်ကဲ့ဟေးပကားရှိတယ်ဆန်းမစစ်ဖို့ပါဗျာမင်းလေးတို့သွားကြတော့မင်းလေးတို့ဒီပါပါရာဘီအာချက်ပေါ်မတက်တယ်ဗျအကြောင်းစရာတို့74ပါဗျာ74အမ74ပါဗျာလေးမှန်မှလေးမှကောင်းတယ်ဗျာချစ်ချင်းကောင်းတယ်ဗျာကိုချင်းလေးကောင်းတယ်ဗျာအေးခိုးပါဗျာကောင်းစရာစားပစ်တယ်ပြင်ရပါဗျာကောင်းစရာစားပစ်တပေါက်နဲ့ပဲလောက်လောက်မိုင်းပေါင်းမီဝတ်တဲ့အတွက်တော့ဘက်ကရှုံးပါပါအော်မိုင်းဖန်ကြီးမင်းမင်းလေးတွေပြောရပါရှေးမှာကောင်းနေလေမိုင်းဖန်ပါတဲ့ဒီဘက်ဒီတစ်ပွဲလေအမတ်အေးခိုးပါဗျာတို့လည်းရောက်ရှိနေတယ်ဒါလေးကိုဖောက်ချာချာမချာဆရာလေးတို့တို့လည်းရောက်ရှိတယ်အေးခိုးပါဗျာရှမတ်လေးမှတ်ပါဗျာကိုသေးရဲတဲ့ဘာလို့ကောင်းတော့နားလဲနော်အဲ့လိုက်ချမဘူးကငါစဲကျင်တာဟာကွာအေးဖိုးပါဗျာကြော်ရရိုင်နေကြော်ယူထွန်းနေသူကခွေရိုင်နေဗျာခွေအေးခွေမဟုတ်ပါလေကိုမလျှော့လားကိုချုပ်ပိတ်ထားတာပါကိုမလျှော့လားကဲစပါပြီဗျာအေးဖိုးပါဗျာအေးဖိုးပါဗျာဟုတ်တယ်ဗျာကောင်းချုပ်ပိတ်ထားရဲ့ပြည်လားရိုင်ဝါးရကောင်းတယ်ကွာလေးမလေးဖိုးအေးပါဗျာအေးဟုတ်တယ်ဗျာကပလူအွန်နေမှာနေခဲ့ပါလေကျွန်တော်လေးပါဟုတ်ပါတယ်လူမင်းတိုင်ရင်မှန်ပါတယ်ဆရာပြီးနေတယ်ကိုနော်နော်ကျေးဇူးပါဗျာတော့ပါရလေးဘောမှာခွဲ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 နော်လေးဘောမှာခွဲအေးဖိုးပါဗျာဘနာကောင်းပါတယ်ဗျာဟုတ်ပါဗျာရက်ဆက်ပါနော်အေးကြရလေတော့ fighter စမုတ်တော့လေ။ဟုတ်ကဲ့ပါတယ်။မာရီယိုရှိရဗျ။ share ပေးပါအောင်ခင်ဗျာ။မန်းချောင်းကစောင်းသားလည်းရှိရဗျ။သူကပွဲဆက်နေနော်။ဒီပါပါခွဲ။ line ကျင်းနေကြပါဗျာ။ line ကျော်။စင်းနေပြည်လား။စင်းနေတော့။ line ဖိုးပါဗျာ။စောင်းကြဓမ္မထက်တယ်ဗျာ။ line ဖိုး။ line ဖိုးပါဗျာ။လေးမှတ်။5မှတ်5မှတ်ပါ။ဟုတ်ပါဗျာ။တရားဖုံးထတာဗျာ။ line ဖိုး။ကျောင်းဆရာ5မှတ်။ပျောက်လိမ့်ကြလေ။ချက်ပေါက်တို့5မှတ်โอ้นายมาครับโหน่ะไอ้อเลเบกောက်เนี่ยจนไล่แทงมาเตยกองเปี่ยวดิโอ้เนี่ยโหน่ะมาแล้วบลูเมียนแล้วดิโหบักก็ไม่ตั้วโอ้นายมาครับโหน่ะแจ๋วมาครับเลโบมาคว่ำบีอ่ะบีอ่ะคว่ำครับบีอ่ะช่องมาเลยเนี่ยยงกะยงกะกูมา4บาทไงพูดว่าครับกูมาเนี่ยเจอจ้ะอย่าเหรอล่ะวันนี้ยังกองน้ําไม่ออกเลยกูก็เลยไฟเตอร์เส้นมามาด่ากูปอกไปออนเลยอ้ายก่อนดิคอซีดาป่วยนี่ก็တော့5ละใบတော့ขึ้นมั้ยครับคอซีดา1ป่วยอ่ะ5ละใบแล้วขึ้นมั้ย3จานดานี้เนี่ยโอเคนี่3โอ้ไหนมาครับကိုကျော်မြရေကျွန်တော်လက်နဲ့လွင့်နေရလို့လေဘောမှာခွဲလေဘောမှာခွဲလေဘောမှာခွဲပြီကွာအိုင်းကိုပါဗျာကောင်းပါရဲ့ဗျာကောင်းစရာဝနာကိုကောင်းနေကြတောင်းမပါလာလို့နော်ရားလည်းပြပါလက်နဲ့လွင့်နေရ9 4ညာပိတ်လည်းလွင့်ထားပါတယ်ဟုတ်တယ်ဗျာကုလသင်ကြီးဟာလည်းဒီเออวินเสร็จแล้วโฟนไหนมาเนี่ยแม่โฟนไหนมาเบเข้าได้ป่ะเนาะโฟนไหนมาครับเลมัสโกมาใช่ได้เดี๋ยวโอเคกระดานมานี่คงอายไปครับไหนพูดครับนี่ก้องเลยก้องเลยก้องล่ะยงล่ะก้องเลยนะไอ้ลูกหัวหน้าก้องเลยเออกูเต็มมิ้นจ่อยว้าเอวะเนาะหัวหน้าอ่ะกูมาเลมัสไอ้เดียวเลยเนี่ยไล่อย่างเฉยๆเลยเนาะ9 4 9 4ตั้วมาเปียกูญาติเนี่ย9 4ดีอ่ะบายเนี่ยดูตัดผมยาไปโอ้9มาเปีย9 4 9มา4 9มาเสียเล็กชื่อโตเซนเลยเปียอืมเรดี้เล
你呢？你帮忙快！帮忙快！来一波吧，这。咱那准备个西洋的，就叫恁们队伍呀。他新疆那个姑娘。来一波吧。OK，过去票太。那欧普啊吧，这。哦，这样。嗯。来。我们。哦。姑奶嘛，就叫帮忙呀。 姑妹侬啊，蛮厉害的吧？姑娘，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 姑娘
တယ်ဘိုးနိုင်မှာကန်ဆော့ကန်ဆော့ကန်ဆော့နိုင်ဖို့ပါဗျာနိုင်ဖို့ပါနိုင်ဖို့ပါအဲဆက်ကပ်ပြန်လာပြီဟုတ်ကဲ့ကပ်ဘလူးနဲ့ကော်ကြီးဘောလည်းပြန်ဖြစ်ဖို့ချိန်ပါရဲ့ဖုန်းနိုင်ပါဗျဖုန်းနိုင်လက်ညောင်းတယ်ကွာလက်ညောင်းတယ်မသားကတော့ဖုန်းနိုင်ဟုတ်တယ်ဗျဟာလက်တော်ညောင်းပြီကိုမင်းကမန္တလေးမှာပါကိုပြစ်စိုးကြော်ရေကျွန်တော်တို့ကမသိဘူးကြားလို့ပါတော့ဘွားတော့ဘွားတော့နိုင်ဖိုးပါဗျနိုင်ဖိုးပါဟုတ်တယ်ချမ်းကောင်းတယ်ခင်ဗျာဖြုတ်ထဲဟုတ်ကဲ့ကိုနော်နော်เออมาแล้วเมษาบอกผมเพ่ยับสานาบอกผมเพ่ยับอีกแล้วแม่เล็บโค้ว่ะครับถ้าจะตะมัดทัดได้บาดีเล็บโค้ว่ะครับตะมัดทัดได้เซมัดลีนะครับโค้ก็ไม่ทัดได้เลยเจ๊ได้แล้วแม่เล็บโค้ว่ะครับโอเคจอยจ้วยได้เนี่ยไอ้บอมาพูดไปจ้วยดูแล้วกระซ้าไหนมาดีครับไอ้บอมาสานาบอกผมเนี่ยโค้เล็บป่ะครับตานาบ่าวตาวนทางเนี่ยเอาโหละบาเอาบาเลยกูแท้เลยเลบอมาคว่เลบอมาคว่กองเลยครับละโกบาครับละโกบาเซมัดเลมัดจ้องเสียเซมัดจะปอกดูเลมัดซิซิละโฟโอเคบาครับซาเบกก็ละโกบาครับเอาเรื่องออกมาครับก็กองเนี่ยแล่นดูครับကောင်းပါလေဗျာကျွန်တော်ကိုးလက်ပါဗျာလေးမဆက်မှာကအမြန်ကန်သွားတယ်ဘယ်လိုလဲလေးမဆက်မှာဒီလိုပါလေဗျာဒါလည်းဆက်ကြည့်မှသိမှာပဲကောင်းပါဗျာဖိုက်လက်ပါဗျာဖိုက်လက်ငါမတော်တမတ်တယ်ဗျာဖိုက်လက်ပါကောင်းတယ်ဒါလေးရောဟုတ်သူဖော်ဝါပုတ်တာသူကခြေကုံတဘောသွားကြတယ်ဖိုက်လက်ပါခြေကုံလေးထားလို့ပဲအန်ဆိုင်ပြီးကြည့်ပါဗျာဒါကကစားသမားတွေပဲအားယူပါအဲလုံးပြုံးတဲ့ကမရလေဗမာခတ်တယ်လေဒိဋ္ဌကတော့ကြိုက်ကြတော့ပဲသူအားပြီးမှာပါကောင်းစရာကုတွဲနဲ့အထက်တော်ကိုမြရပါရဲ့ငါမဆက်ပါဗျာဆက်ဆက်ဆက်ကောင်းနေရလက်ပိုက်ပါဗျာဒီဘောမှာခွဲဆိုတာပါစားအောင်ခံဗျာဘလုံးမပါဘူးဗျာပါစားအောင်ခံဒီဘောမှာဆိုက်မလက်ပိုက်ပါလေလက်ဖိုက်ကျောင်းဆရာဆမတ်ချက်ပါတို့ငါမတ်အေးဒါလေးဆန္ဒပေါက်ခိုင်ခိုင်းတာလားဟုတ်ကဲ့ဟိုင်းရပါဗျာကျောင်းဆရာချက်ပါတော့ခေါ်လဲပါလို့ဝိဇ္ဇာကဝိဇ္ဇာကကျောင်းဆရာချက်ပါတယ်ဟာဖိုင်လက်ပါဗျာကျက်ပေါ့စားပြထုံးမယ်နာမဆက်ပါနာမဆက်ပါဝိညာဉ်ကျူးနေတော့ကြာပါဘောင်းလေကြာလေးအားကိုက်ဆောက်ကောင်းနေရလက်ဖိုက်ပါဗျာလေရောက်ခဏအကြိုက်ပြဒီက
ကစားပဲလောလောထဲလိုအလဲထောင်လားဝနာအကြိုက်တည်းသူတန်ပေါက်တယ်သူမေချာပေါက်ပေါ့ကောင်းပါပြီအေးကိုင်ဆောက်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 ဝမ်ဖိုက်ပါဗျာ11 5 ဒီဘယ်နည်းကောင်းနေတယ်။ညာဆိုင်တော့နည်းကောင်းလာတယ်။11 5ဟုတ်အဲ့ဒါခဏ1 5ဘယ်တော့လဲဒူလောက်ဘုံပူတော့ကွာဖုံးချပြီတယ်။ဘာပြန်ပြီ?ကောင်းနေရဖြူရှင်း။ပြားကြီးတော့လုံးပါတော့ကွာအဲ့ကောင်။လက်ထွက်ဆယ်။ဟိုက်ဝမ်းပါဗျ။ဟိုက်ဝမ်းပါဗျ။5 5ငါမ7မှတ်ပါ။11မှာပြ။ကောင်းလာပူနေလို့လိုင်းချတယ်။ဒါပဲရ။ကန်ဆောက်ကန်ဆောက်ကောင်းလေညာ1 5ပါဗျာခဏလေးရတယ်ကောင်းလေတာမှုဆရာလေးကဟုတ်ပါတယ်အိုင်းမြင့်9ပေးဆရာလေးခဏတော့မှဒိုင်းဒိုင်းဒိုင်းလုံးလေရောက်9ပေးရှင်9ပေးရှင်အိုင်းမြင့်9ပေးဟာလိုင်းကြပဲကွာဟုတ်ပါတယ်ဟာ1 5ပါဟိုဒီပါအောက်စင်ကောင်းဘိုးပြန်ချုပ်တယ်ဗျာဟာ1 5ပါဗျာဟိုက်ဝါမှာဗျဟုတ်ပြီဗျာပန်ကလေးတော့ဘောကိုယ်မဆဲပါနဲ့ဗျ။အေးအဲ့ချင်းကလည်းကကြောက်တယ်ကျန်တာမကြောက်ဘူး။ကန်ဆောက်။ဟောရှင်းဖို့ပဲအဆိုက်ပါ1 5ပိုင်းမြင့်၅လေးရှာပြီကွာ5 1ပါဗျ5 1ပါဗျဟုတ်ကောင်းလားကြိုက်ကောင်းဟုတ်ကဲ့ရပါတယ်ဝီးလိုင်းချောင်းရှင်းဘွဲကြည့်တာရှင်းဘွဲပဲဟိုနေတယ်အန်ဆိုင်ကိုချက်လိုက်အောင်ပါဗျ5 1ပါဒေတာကသူကြိုက်တဲ့ဘက်ကသူအားပေးမှာပဲဟုတ်ပါဘူးကောင်းနေဗျကျက်ပေါက်စားပြီးတလုံးပေါက်တယ်ဗျစစ်1ပါဗျအန်ဆိုင်ကိုချာနေတဲ့ဒီဆိုင်ကြီးကအဲ့ဘက်ပါအမစစ်1ပါတော့အဲ့ဖြုတ်ချင်တော့ကောင်းကောင်းဖြုတ်ချင်နေတာပဲဒီကအနုမောင်းရမှာတော့ဟုတ်ပါဘူးလေကျွန်တော်ကလိုက်တာကျွန်တော်ကတော့ဟိုးကောင်းကောင်းကြီးကောင်းကောင်းကြီးလေးဆိုပါလေလိုက်လေဟာမိုက်တယ်ဘယ်ဒီကဆက်ရေးခွဲဝိုင်းဘယ်ဒီကဆောက်ဟုတ်တယ်ကောင်းနေဗျာ1 set ပါဗျာဘာလဲဒီကဘာပြောင်းဟုတ်တယ်ဟုတ်ပါဘူးဒါကြောင့်ချစ်နေတာပေါ့ကြားတယ်အဲဘိုးကြီးမဆဲပါနဲ့ဆဲလို့ကျွန်တော်ဘမ်းပါကြားတယ်ကြားတယ်ကြားတယ်ဟုတ်ကဲ့ပါပန်ကလေးမင်္ဂလာပါဗျဟေးဟိုးကျော်လေးဝဏအားတဲ့ပဲလိုက်ဒါတော့ခက်ကြီးမှသိမှာပါဗျတုံးတယ်မှန်းလို့မရဘူးဗျဆက်1ကောင်းပါရော1 set 1 set ပါကိုမင်းမန်းလေးရောက်နေဗျာဘယ်တော့မကင်နိုင်ရှင်းဖို့ပဲအန်ဆိုင်ပြပေးပါဗျာ1 set ပါ set ပါဗျာညာဝိုင်းဟေးမာကောင်းကြထပ်တက်တယ်ဗျာ2 set ပါဗျာ1 set 2 set ဟာပေါ်ပူတော့ကောင်းကြထပ်တက်ပါ2 set ပါဗျာကြောက်ကြပါမကြသေးဘူးကြောက်ဝိုင်းများပြန်ထွက်မရဘူးစစ်ပါ line stream ပါကြည့်ရတယ်။အဲ့ဒါစစ်မပြောဘူး။ဖိုင်နာပဲ။စစ်2ပါဗျ။စားမရှိ။6မှတ်ကိုမင်းတို့မန်းလေးရောက်နေဗျ။ဖုန်းတော်ဘူးလိုင်းချ။စစ်2ပါဗျ။ဟုတ်ကဲ့ပါကိုထက်လင်း။ဟုတ်တယ်ဗျာ။ကျောင်းဆရာမင်းကလေဘောမှာဆောက်။ကိုစစ်ပါ။ကိုခဏလေးကြာပြန်ရှိ။လိုင်းတော်ဟုတ်ကဲ့ပါ။ကိုလက်ပြီးလို့ရ။ဆန်းနေကိုပါချမ်းတက်ပူတော့မခံနိုင်ကောင်းနေရ7 2 or 6 2 12ကဲကြောဖုံးပူလို့ခံနိုင်တော့ကြောင်းနေမှာအဖြစ်တမ်းငါဘယ်ဆိုအဖိုင်နေဝင်တော့အဲ့ဒါပိုင်နေကစားတော့ပြီးတော့အင်းပါလာလိုက်ရပြောပါဗျခက်ကြီးမှသိမှာပါဗျာဒီပေါ်မှာဆောက်ပါ2 6ပါဗျာဝနာတွေရတယ်ကောင်းနေမှာဝနာဖိုင်တွေရတယ်ကျောင်းဆရာကျောင်းဆရာစားပဲဒူးစပါဟာလုံးစာလေးပဲเนาะကြောက်ဝေးပါဗျစစ်တူးစစ်တူးပါ
ကောင်းပါလေရလိမ့်ပါလေကွာစားပဲ၃ပေါက်လေရ72 72ဟုတ်ရပါခုံးနဲ့တော့ရေ72ရောက်တယ်ရောက်တယ်နိုင်စမ်းပါကောင်းတယ်ဗျာကျောင်းစီရနော်အားကြီးမယ်ပြန်မလာနဲ့ပြန်မလာနဲ့ပြန်မလာနဲ့27ပါဗျာကောင်းပါဗျာဆက်ရှင်နေနော်ဘနာရောအတော့ကောင်းနေရော27 27 27ဆာဗစ်ရှေ72ခဏမဆန်နမ712ဘောင်းပါတရားလေးဟာဘောင်းပါဟာပိုက်ပါဗျာကျောင်းဆိုနေလမ်းမှာ27မှာ27မှာခံစားကြည့်ခံစားကြည့်ဘောင်းပါဗျာဟုတ်ဆဲပဲပါဗျာတောင်းကြတော့ခင်းသားလက်မရောက်ပါဗျာ7ပါဗျာဟုတ်ဆဲမှာဟုတ်ပါတယ်ခုနော်ရေနော်ဟုတ်7ခံစားကြည့်ခံစားကြည့်ခံစားကြည့်ဟုတ်7အမကဟုတ်ကဲ့ပါကိုထိုက်သူဆိုရင်ကျွန်တော်ရဲတော်ပါ7ဟုတ်ပါဗျခုနမ73ပါအဲ့ဒါလို့ပါမေကိုစီဟတ်ဟုတ်ကဲ့ပါဗျကျွန်တော်မန်းနေလေးစားသမှုနဲ့ဖတ်ပေးသေးတယ်ဟုတ်တယ်မစမစဲဘင်းနဲ့ပွဲတော့အန်ဆိုက်ယူအားပေးပါဗျာဟိုချုပ်ကြီးကျောင်းကုန်းရပါဗျာအေးဟုတ်ပါဗျာအေးဟုတ်ပါအေးဟုတ်ပါဗျာအမတ်ဘောလုံးဘောအေးဟုတ်ပါရှင်မ73မှာဟုတ်ကဲ့ပါမင်္ဂလာမင်္ဂလာပါကိုရှိပဲဖြုတ်ပါတက်ကိုကိုကြီးမင်္ဂလာပါဗျာဘိုးဘိုးမရှိတဲ့ဗန်ကင်တွေကွာပေးလိုက်ရတယ်ကွာရှင်မ73မှာ73မှာရှင်မကျောင်းဆရာစားပဲဟုတ်ပါတယ်ကိုကြီးလေးကောင်းပါဗျာကျော်ကြီးခေပရိုဂရမ်ဝါလာအေးဟုတ်ရှင်မဆောင်းမှာလေဒီဘက်ဆောင်းနေလုံးနေတယ်ဟေးလိုက်ရနေချေလို့ပြောပါဗျာနောက်ပြည်တဲ့ဝါနာရှင်ကြီးကြည့်လို့ရအောင်လို့ဂရုတွေတက်ချေပြပါဦးไก่ซ่องပြောင်းมาแล้วนะဟုတ်ကဲ့ပါဗျာ။ကျောင်းဆရာတော့ကျောင်းဆရာဆယ်ကျင်းကောင်းမဟုတ်ဟောအေးပါဗျာ။ရှင်မရှင်မအမတ်ဘချင်းမပြတ်။အိုးကြာပါဗျ။အေးဟုတ်ပါဗျ။အေးဟုတ်ပါဗျ။ရှင်မ73မှတ်ပါ။အေးချင်းပွဲမှာအေးချင်းမြစ်ထုတ်အောင်ရေးဆိုင်းမြစ်ထုတ်အောင်ရေးမင်းပါဗျ။ရှင်မ73မှတ်ပါ။နိုင်ဟုတ်ပါဗျ။ဘုန်းတော်ပူတယ်ဗျာ။ဒီနေ့တော့ဖိန်းခံပြီးတော့တော့မပါဘူးနော်။လက်နဲ့ကြိုက်ရအောင်နော်။ငါဝါနာရှင်ကြီးကြည့်လို့ရအောင်လို့ဂရုတွေချက်ရှယ်ပြီးတော့နော်။ပြောင်းပေးလို့။ဟုတ်တော့။ဒီ online ဂရုတွေအများကြီးရှိတယ်။နောက်ဝါနာရှင်ကြီးဒီမှာအားရဝါနာရှင်ကြီးပြန်ကြည့်လို့ရအောင်လို့ဂရုတွေချက်ရှယ်ပြီးတော့နော်။ဒီတော့ခလေးလေးမိရကလေးကတာပါလေးပြရတာတော့ဒီမှာလေသူ့ဘေးရောက်ပါလေကောင်းလိုက်ကြပဲလေကွာမိုက်ပေါ်ဟုတ်ပဲထွက်သွားဟုတ်တယ်ဗျာဟုတ်ပဲထွက်သွားဟုတ်တော့ဟုတ်အိတ်ပါဗျာဟုတ်နားပြောင်းပြန်ဟုတ်နားဟုတ်နားပြောင်းပြန်ဟုတ်နားထိုးပါလေသာတုံးကြည့်အိုးနောက်ပိုက်မယ်နော်ပိုက်ကြွယ်ကွင်းနဲ့ရောက်တယ်နော်ဟုတ်ပေးရလို့ပြောပြပါရှင်းပွဲအိုင်ဆိုက်ကြည့်ပါနော်နိုင်ပါကိုမင်းနိုင်မင်္ဂလာပါဗျာဘနာတို့ကဝုံဝံမခတ်တတ်ဘူးဗျမရပါဘူးနော်သူအာတန်ရအာတန်ရဟောပုံမဆွဆွရဖိုက်တာဆော့ရလူကတော့ဘနာရေရေပြစ်ထွားရေရေထူတာဟေးအပီးရောဟုတ်ကဲ့ပါကိုနော်နော်ကြီးပြောလိုက်ပါနော်
哎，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 
9 point, 9 point. ไก่เศร้า ไปสู้ไปบาบีโอเคป่วยว่าอันใส่อยู่แล้วนะเฮ้ยน้องอย่ามีไปอ่ะอ่ะกระดาษไปเถอะอ่ะก็ได้กว่าอ่ะนะกูไล่อยู่แล้วดิฮะเดี๋ยวไม่ทําไปอ่ะเอ้ยลาๆมานี่อ่ะก็มาเลยเปียเจ้าเสียรู้ไหนก็มาเลยเปียเป็นตรงเหมือนมันนี่